မင်္ဂလာပါရှင်အလုံးရှုပ်လဲအရန်တက်တာပြီးတော့တစ်ခွက်ထဲနဲ့ထမင်းမိန်စေတဲ့ကော်ပီတို့ကြော်ချူချူလေးကြော်စားကြည့်ပါရှင်အရင်ဆုံးကော်ပီတို့လေးတွေကိုခတ်ထူထူလေးတွေလှီးထားပါတယ်ရှင်ဒီလှီးထားတဲ့ကော်ပီတို့လေးတွေကိုစားရည်လေးခဏလောက်စိမ့်ပါမယ်ဒီလိုစားရည်လေးစိမ့်ခြင်းအပြင်ကော်ပီတို့မှာရှိနေတဲ့ပိုးမွှားတွေတကယ်လို့ဆေးတွေပါတယ်ဖြန်းထားတယ်ဆိုလဲအဲ့ဆေးလေးတွေကင်းစင်ပြီးတော့တန့်ရှင်းသွားအောင်လို့အထောက်အကူပြုပါတယ်တကယ်လို့ကိုချန်ထွက် organic ကော်ပီတို့ဆိုရင်တော့စားရည်မစိမ့်လို့လည်းရပါတယ်ရှင်ဒီစားရည်လေးနဲ့15မိနစ်လောက်စိမ့်ထားလိုက်ပါမယ်အခဲခံထားတဲ့ငရုတ်ပွအနှဲငယ်နဲ့မုံလောင်းနေအနှဲငယ်ကိုလည်းရေခဲတွေအရေပြောသွားအောင်လို့ခဏလောက်ရေနဲ့စိမ့်ထားလိုက်ပါတယ်ဒါလေးကတော့ကြက်သားလေးတွေကိုခြေထားတာပါ220 gram ရှိပါတယ်ရှင်တကယ်လို့ဒီလိုမျိုးကြက်သားကိုကြိတ်ခြေထားတာမျိုးမရှိဘူးဆိုလို့ရှိရင်တော့အတုံးခတ်သေးသေးလေးတွေလှီးပြီးတော့ထည့်လို့လည်းရပါတယ်ရှင်ကြက်သွန်အဖြူ2မွာရဲ့ကြက်သွန်နီတဥရဲ့ကိုသုံးပါမယ်ရှင်ကြက်သွန်နီကိုမထူမပါလေးလှီးထားပါတယ်ကြက်သွန်ဖြူကိုလည်းဓာပြရိုက်ပြီးတော့နှုတ်လေးတွေဆင်းထားပေးပါတယ်ရှင်ဒါဆိုရင်ကော်ပီတို့လေးစကြော်ဖို့အားလုံးစင်သင်းဖြစ်သွားပါပြီအိုးထဲကိုစီထည့်ပါမယ်စီလေးပူလာပြီဆိုတာနဲ့အရင်ဆုံးကြက်ဥ3လုံးကိုအရင်ကြော်ပါမယ်ရှင်ကြက်ဥလေးတွေအရသာရှိသွားအောင်လို့ငါးအမှုန့်လေးအနည်းငယ်ထည့်ပါတယ်ခဏလောက်ထားပြီးပြီဆိုတာနဲ့ကြက်ဥလေးတွေကြေသွားအောင်လို့မှုေပြီးတော့ကြော်ပေးပါမယ်ရှင်ကြက်ဥကိုကော်ပီတို့ကြော်နေရင်မှတခါတည်းထည့်ကြော်လို့လည်းရပါတယ်ရှင်ဒါပေမဲ့ကျမကကြက်ဥကိုမမကြစ်ကြစ်လေးစားခြင်းလို့အခုလိုမျိုးလေးတီးတန့်ကြော်တာပါဒီလိုမျိုးလေးတီးတန့်ကြော်ရင်ကြက်ဥရဲ့အနံ့လေးကလည်းပို့ပြီးတော့မှုေးတယ်လို့ထင်ပါတယ်ရှင်ကြက်ဥလေးတွေကြက်သွားပြီဆိုရင်ပကံတစ်ခုတည်းခဏလှည့်ထားလိုက်ပါတယ်ပြီးပြီဆိုတာနဲ့ဒီကြက်ဥကြော်ရတဲ့အိုးနဲ့ပဲကော်ပီတို့ဆက်ကြော်ပါမယ်ရှင်အိုးထဲကိုစီနည်းနည်းထည့်ပါတယ်စီပူလာပြီဆိုတာနဲ့ကြက်သားလေးတွေကိုအရင်ဆုံးထည့်ကြော်ပါမယ်ရှင်အရသာအတွက်ငါးအမှုန့်လေးအနည်းငယ်ထည့်ပါတယ်ပြီးပြီဆိုတာနဲ့ကြက်သားရဲ့အနံ့ပြောက်အောင်လို့ရဲ့အငံအရသာလေးရှိအောင်လို့ရဲ့ငမြရည်ကိုအနည်းငယ်ထည့်ပါတယ်အခုလိုမျိုးငမြရည်လေးနည်းနည်းလေးထည့်ကြော်ပေးတာကကြက်သားရဲ့အနံ့ရောအရသာရောကိုပို့ပြီးတော့ထူးခြားကောင်းမွန်စေပါတယ်ခဏလောက်မှုေလိုက်ပြီဆိုတာနဲ့ငမြရည်နဲ့လေးအောင်မှုေးပြီးတော့တက်လာပါတယ်ရှင်ငရုတ်ကောင်းမုန့်လေးအနည်းငယ်ထည့်ပါတယ်ကြက်သားလေးကလုံးဝခြောက်သွားပြီဆိုရင်တော့ခုနကလှီးထားတဲ့ကြက်သွန်နီနဲ့ကြက်သွန်ဖြူလေးတွေထည့်လိုက်ပါတယ်ရှင်ဒီကြက်သွန်အဖြူနီလေးရဲ့မှုေးတဲ့အနံ့လေးတွေအသားထဲစိမ့်ဝင်သွားအောင်လို့တေချာလေးမှုေးပေးပါတယ်ကြက်သွန်လေးတွေအနံ့လေးမှုေးလာပြီဆိုတာနဲ့ကော်ပီတို့တွေထည့်လိုက်ပါတယ်ဒီခုနစားရည်စိမ့်ထားတဲ့ကော်ပီတို့တွေကိုရေနဲ့တေချာလေးပြန်ဆေးပြီးတော့ရေစစ်ထားတာပါပြီးတာနဲ့အရသာအတွက်စားလေးအနည်းငယ်ထည့်ပါတယ်ရှင်။ဒါရှိငါးအမှုန့်လေးအနည်းငယ်ထည့်ပါတယ်။ခရုစီလည်းအနည်းငယ်ထည့်ပါတယ်ရှင်။အယောင်လေးလှအောင်လို့ပဲငံများရဲ့အပြစ်ကိုလည်းထည့်ပေးပါတယ်။အရသာလေးတွေထည့်ပြီးတော့အားလုံးနှံ့ဆက်အောင်မှုေးပေးလိုက်တာနဲ့ကော်ပီတို့ကသူ့ဟာနဲ့သူရေတွေထွက်လာပါလိမ့်မယ်။ကော်ပီလေးနည်းနည်းလေးဣသွားပြီဆိုတာနဲ့မုံလာဦးနေနဲ့ပန်းငရုတ်ပွားလေးတွေထည့်လိုက်ပါတယ်ရှင်ဒီမုံလာဦးနေနဲ့ပန်းငရုတ်ပွားကတော့အယောင်လေးလှအောင်လို့ထည့်ပေးတာပါကိုကမထည့်မကြိုက်ဘူးဆိုရင်လည်းမထည့်လို့ရပါတယ်ရှင်ပြီးသွားပြီဆိုရင်တော့ခုနကကြော်ထားတဲ့ကြက်ဥကြော်လေးတွေပါတစ်ခါလေးထည့်လိုက်ပါတယ်ရှင်အားလုံးနှံသွားအောင်လို့မှုေးပေးလိုက်ပါမယ်အခုအရသာလေးမြည်ကြည့်ပြီးတော့အရသာလေးစိတ်ကြိုက်ဖြစ်သွားပြီဆိုရင်တော့နောက်ဆုံးမှာငရုတ်ကောင်းလေးနည်းနည်းလေးအုပ်လိုက်ပါတယ်ရှင်ကော်ပီတို့ကိုနူးနူးအီလေးမှကြိုက်တယ်ဆိုရင်တော့အဖုံးလေးအုပ်ပြီးတော့ဒီထက်နည်းနည်းကြကြလေးထက်ကြော်ပေးလို့ရပါတယ်ကျမကတော့ကော်ပီတို့လေးကိုဝါလိုက်ပြီးဆိုရင်ကျွတ်လေးနဲ့ခက်မမအနေထားလေးကိုကြိုက်လို့ဒီလောက်နဲ့ပဲတော်လိုက်တာပါရှင်ကော်ပီတို့ရဲ့အပြော့အမာအနေထားလေးလည်းကိုစိတ်ကြိုက်ဖြစ်သွားပြီအရသာလေးလည်းကြိုက်ဖြစ်သွားပြီဆိုရင်တော့မီးလေးပိတ်လိုက်လို့ရပါပြီရှင်အခုလိုမျိုးအသားရောအသီးရွက်ရောတခါတည်းရောကြော်လိုက်တာဆိုတော့အချိန်ကုန်လဲတက်တာပြီးတော့ဟင်းနှစ်ခွက်ချက်နေစရာမလိုတော့ပါဘူးရှင်
အရသာကလည်းစားလိုက်ပြီဆိုရင်ချိုစိမ့်လေးနဲ့ကလေးရောလူကြီးပါကြိုက်တွေ့မှသိကြပါတယ်ရှင်နောက်ထပ်ဗီဒီယိုတွေကိုလည်းစူးစမ်းပြီးတော့တင်ဆက်ပေးသွားပါအောင်မယ်ရှင်ကျမရဲ့ဖြူ home cooking channel လေးကိုလည်း subscribe လေးလုပ်ပြီးအားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်